为病，有毒鸡肉来病，有阿爸要送鸡肉，飘飘选个送。谁啊？你爸骗你？爸妈骗人么？谁啊？表姐的故事，表姐。对人女表姐是也表不？俺爸表表，俺表姐来表。谁也表输了谁呢？谁？你那边伢老了，谁谁家的过，谁故意的嘞？阿爸今天找到伢伢，咱们都伢伢的。阿拉伢不晓得，爸爸那都工地不会上哪，阿叫我回来，他没有这功夫弄完家回去。好，阿拉走嘛，阿工地弄。工地？哎，哈哈，阿里工地说了，干嘛来的嘛？因为伢伢啥啥事嘛，伢的。啊？阿咩？阿工地说他会啥呀？他，喏，他说不会啥家。不会啥家了，那边不啥家，来来，爸爸表达嘛的，表达说他嘛，都伢不，伢可不会不生伢晓得嘛。他们要叫空路，啊，你空不了嘛？别他们在干多，现在你还走路没行？啊，都快了嘛。啊，就买盘路搞没？盘路也搞不了，是不？这苦着些。哟，他们要挣到钱的，这个他们忙干啥？哎，好呗。那叫你没有嘛？阿姑就搞他了，哎嘛，那你叫？阿姑别，他们哎嘛，是的，脸色别是的，一来穿的那不得的，是的，别也不留别。啊，没没变哪里？哎，这都变哪？我一个人在那里上班，我来你家没去，没去去，没没变哪里？那老大的爸妈说，好变哪里？เสียเปียเสียบ่มาสิดาบ่ฮู้นี่ตะแกนโลอันนี้เปียนเสียเปียซี้อูเหมียอโชฉองนี่เนี่ยเค้าเนี่ยเวไล่เดะดีบักกะนี่กูอ่ะปิ้นเป็ดพี่แล้วลับปู่ดิบาดิไต่ตัดพี่แล้วเปลี่ยนพี่แล้วยาวไล่เออไอ้อะเวยาวพอโอเอออะตาโลเลยเนี่ยชี้แต่หานี่เนี่ยลงไปกูปงแกนเนี่ยแล้วไม่ดูไม่ดูดิกวยซ้าเนี่ยเลยไม่ดูอ่าไม่ดูตัดๆเวยาวสู่ดาก็เวยาวตัดๆเอาแต่เวยาวเวยาวตัวอะเย็นนี่แล้วเต็มไม่รู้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 โอ้ดูเลเสียแล้วไม่รู้โอ้เวได้ยาวได้ตมะอาสีวะจัดอ่าเอาๆๆเออๆอะไรส่วนงาบาเบลูคาမျိုးเวอะเบลูคาမျိုးยาเล็ดတွေ့ပြမယ်လက်တွေ့ပြမယ်ခင်ဗျာမိမဟိုတကအိမ်လာတော့ရှည်တဲ့ကြလို့ပြတ်သွားတယ်ဖုတ်ချီတုံးရတော့လေသုံးလားလောက်ရှိနေပြီပါဝဲလည်းဖွင့်လို့မရဘူးအဲ့ဒါငါလည်းဘာမှမလုပ်တတ်တာနဲ့ကိုယ်နေခေါင်းမေးထိုင်တာအေးအဲ့ဒါရှိလာခဲ့အေးပြလက်တွေ့ပြတကယ်တော့လက်တွေ့ပြရခဏလာတွားကြည့်ကြတွားတွားရောက်ရအေးဟာခဏခဏခဏကျွန်တော်ကျွန်တော်အမျိုးဘုံကမျိုးတော့ကောင်းတယ်လို့ပြောတယ်တွားဘာရှာမျိုးဆိုတာဘာလားမသိအာဘာဘာဆိုရရှာပဲကြောက်ပြအေးရရှာလာတာဆိုလားမသိအဲ့ဘုံတော်တော်မျိုးကောင်းတာဝယ်တော့ပြအိမ်1000ပြရတယ်ပြမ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 ယ်မာကြကြလည်းပြောလေပြောဩတော်ကြည့်နေတယ်ကိစ္စမဲတဲပြီးတော့ကြည့်နေတယ်ကိစ္စပြကြတော့ဟိုရှင်းရတယ်အဲ့ဒါယူဖြတ်မလိုက်ဘူးပဲအာပြင်းနေတာသိပါတယ်လာပါပြီပါဝါလာပါပြီအေးဒီပါအဲတုံးမရတဲ့ဖုံးတော့အဲတုံးမရတဲ့ဖုံးတော့အဲတဲ့တာအဲအဲ့ဒီမြင်ကြတယ်ဟုတ်အဲ့တော့ကျွန်တော်ကျွန်တော်ရှိရင်ခမရထမင်းမကဘူးလို့ပြောတယ်အဲ့ဒါအရင်လှုပ်ပြဖို့ထားတဲ့ဖုံးဟေးအခုအဲ့မှာကောင်းပါပြီဟုတ်လားအေးပေါ်ဟာအာကျေးဇူးပါဘွာအေးအေးအဲ့ဒါပြောလားမင်းတော့လက်ပြောအောင်ဝဲကျဝမ်းသာတော့ပြောလားဝမ်းသာခိုးလာလို့တခိုးလာလို့ပါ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 မတည်ဘူးပုံထောင်းထောင်းနဲ့တက်လာတော့တခိုးလာလို့အဲ့တော့ညီစိတ်ပြတဲ့ကောကျေးမပါလို့စိတ်ပြအလုတ်ကဒီရေအလုတ်ကဖုံးနဲ့လုံးလောက်ရတာလေအဲ့ဒါဖုံးနဲ့လုံးလောက်ရတဲ့အလုတ်ကမင်းတော်ဖုံးကရဲကြပါလေအဲအဲ့တော့ဖုံးရဲကြကြတာကိုအလုတ်ကလည်းပြက်ပြီးဟာကျွန်တော်ကဖုံးလိုက်ရှာတာအချိုချောင်းလေးမရရင်ဖုံးတလုံးတော့လိုချင်လို့ရဟန်းဆက်လားဟေးဟန်းဆက်လိုချင်လို့အဲ့ဒါအကူကလေလေပတ်ပတ်ရှိအဲ့ဒါကြောင့်ကျွန်တော်အကူအဲ့ဒါမျိုးလည်းသိတယ်လေအဲ့အကူရှိကျွန်တော်လာဘာမှမပူနဲ့ဘာမှမပူနဲ့ဟုတ်လားငါညီရဟိုတလောတော့စင်ကာပူကနေပြီးဟန်းဆက် iPhone 6အကောင်းစားအဲ့ဒါလှမ်းပြီးတော့ပေးလိုက်တယ်ဟုတ်ပြီအဲ့တော့ငါအခုလက်ရှိဒီရန်ကုန်မှာကိုင်းနေတဲ့ဖုံးဟုတ်အဲ့ဒီဖုံးကတည်းကပိုးနေတာဟာအဲ့လိုအလင်းတင်တာပေါ့အေးအလင်းတင်တာမဟုတ်ငါမင်းကိုဘိုက်နံလို့ရောင်းတာမဟုတ်ဘူးနော်ဟုတ်ပြီမဟိုဘယ်လိုခေါ်မလဲဒါရက်300လို့ရောင်းတာလည်းမဟုတ်ဘူးဟုတ်ဟုတ်မင်းလိုအပ်တယ်ဆိုလို့အဲ့ဒါလေးသဘောကျလို့ရှိရင်တော့မင်းကိုညီကိုချင်းမလို့ကိုညီတာဟုတ်ကဲ့သွားဟုတ်ကဲ့ဟိုဈေးရတော့ကြည့်တယ်နော်ဈေးရကျင်တာဘလားငါဝယ်တော့ကဒါမင်း2သိန်းကျော်လောက်ကြာအေးဟော2သိန်းလား2သိန်းကျော်လောက်ကြာအဲ့တော့မင်းဒါကိုယူမယ်ဆိုပါညီကိုချင်းမင်း3သိန်းခွဲလောက်တော့ပေးဟုတ်ကဲ့တသိန်းခွဲလောက်ယူဘယ်လိုလုပ်တက်နိုင်ပါလဲဟိုကဟောတဲ့အလုတ်ကလည်းမရှိသေးဘူးလေဟိုရမ်းနေပြောကန်တိုလိုချင်ကြည့်ရအဲ့ဒါဆိုလို့ရှိရင်မရှိသလောက်ကိုပေးရှိသလောက်ကိုပေးခဲ့ဟုတ်ကျွန်တော်ရှိတယ်တော့5000မရှိ5000ကြာပေးထားကြာတာပို့တာနောက်ကြာမှကြည့်ပြီးလို့မင်းကလည်းရှိဟုတ်ပြီရတယ်ဒါရအောင်ခေးပြီးဟုတ်ပါပါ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 ဟုတ်ပ
ဒါလည်းမပတ်ဆိုင်ရမယ့်ကိစ္စ။ဘာကျွန်တော်ပြင်နေပြင်လိုက်ရွယ်လောက်အောင်မလား။ဟုတ်ပါဟုတ်ပါတယ်ဟုတ်ပါတယ်ငါဝယ်ပေးတာဟုတ်လားမင်းပြင်ပြီးတော့ဟိုအတွက်အများရအောင်လားရောင်းပေး။အေး။အိုးနိုင်ငံခြားလုပ်တဲ့စက်ကူပြင်ရတာဆိုတော့လည်းပဲဒါနဲ့နဲ့အမှန်တရား။ချုပ်အမလေးတော့ကိုကြီး။ဒီပါပဲဒီပါပဲဒီပါပဲ။ကျွန်တော်ပဲ။ဒီပါပဲဒီပါပဲ။ဖုံးပြင်နေဆန်းတက်ဆိုတာကျွန်တော်ဝယ်ရောင်းလဲလုပ်တယ်။ဟဲ့။အောက်ကြီး။ဘာဆန်းတက်ဘာဆန်းတက်လေ။မလူကြီးကျမစီရသဘောယူသွားပြီတော့လေနှစ်နှစ်ရှိပြီမလာတာကျမဒီသူ့ပျောက်လို့ပြီးမှရှာတာမတွေ့ပါဘူးလူကြီးရဲ့အခုကငယ်နာမည်ကသူကပြီးမှတော့အောင်ကြီးဆိုတဲ့နာမည်နဲ့သဘောယူပြီးတော့လူရှင်တော်လောက်တာပါဟုတ်တယ်ကျန်နော်အခုတော့ကျမဟိုစတာထဲမှာလည်းတွေ့တယ်ရုပ်စုံထဲမှာလည်းတွေ့တယ်ဟုတ်ကောဟုတ်ဟာလားလူကြီးရှာကြည့်ပြီးမှကြည့်တော့မှစုံစမ်းတော့မှဒီမှာပုံမိုးတိန်လို့လူရှင်တော်ပုံမိုးတိန်မှရောက်တယ်ဆိုတော့သူပါရှင်သူပါဟုတ်တယ်ဟုတ်တယ်ကျန်နော်ကျမစီကလိန်သွားတာဖုံးနေပါလိမ့်မယ်ကျန်နော်လားဟာဘာဝယ်ကြီးလို့လာတယ်ဟုတ်ပါဒီငါ့ကိုမှတ်မိတယ်မမမီတယ်မမီတယ်ပြီးမာတော့သတ်ဆရာအေးပြီးမာတော့သတ်ဆရာမမီတယ်နော်ဟုတ်မမီတယ်မမီကပတ်ဆိုင်သွားပြီးတော့ဒီနှစ်နှစ်တတိပြောက်ဟုတ်နှစ်နှစ်တတိပြောက်လားအဲ့ဒါဒီမှာကြီးရနော်တပေးဥက္ကဋ္ဌကိုခေါ်တာကြာတယ်အစည်းအဝေးဥက္ကဋ္ဌဟုတ်ကဲ့ရှင်ရဲ့အစည်းအဝေးဥက္ကဋ္ဌဘယ်လိုရှင်းမလဲအမေရဖန်ထားတယ်အမေရဖန်ထားတယ်အနုပညာအလုပ်လုပ်ရင်အမဲဆက်မဖြစ်ချင်နဲ့တဲ့မှန်တာပေါ့အမဲဆက်မဖြစ်ထောင်လဲအကြမခံနိုင်ဘူးအေးအကြမခံနိုင်မဆန်တာ15သိန်းလည်းပဲကျွန်တော်မကျော်နိုင်ဘူးဟောဒါဆိုလုတ်ပြန်လုတ်ပြီးပေါ့စတဲ့ကဲမထူးတော့ပါဘူးဗျာလုတ်မယ်ဗျာလုတ်မယ်အလုပ်လုတ်မယ်လုတ်လို့ပြန်ချင်တယ်ဘယ်ချင်းပြန်လာလုတ်မှာဝယ်မယ်လို့လည်းရောက်ပြီလားဟာโอเคเอ้ยงี้ไปช็อปพอไปแล้วย้อนเลยฮะพุ่งล่ะอีไลยูโพเลยอมตะกาวเลยโพเลยอะเดโหโลกมันอติสัสๆอไดมั้ยฮะเดี๋ยวเราไม่รู้ความแล้วโหบ้ายนาในแล้วหนูเนี่ยไลท์ไนท์อ่ะเหรอยาแล้วทีมาเนี่ยเจ๊มันยาวโคโรซิมีอะไรอยู่โดนนะโดนอยู่อ่ะมาอ๋อครับแล้วจ้ะอะไรพุ่งนี่พุ่งนี่เวลาละอ๋ออะนี่ไอ้เราประสันเบเบเบยาเฮ้ทุกข์เว้ยแม่จี้เสียงาโดนเลยอยู่ว่ะล่ะนี่แต่ไหนก็ป้องไอ้แม่จี้เสียงาโดนนะเว้ยนะကျလာအတွင်းပြန်ပေးမယ်ဆိုပြီးငါယူလာတာတော့ဘာယူမလဲဝယ်ပါမယ်ကွာဝယ်ပါလားမဟုတ်ဝယ်ဖို့လာတာဒါကျမတီးရလူရွှေတော့ဟာသူ့နာမည်အောင်ကြီးကျမတီးရ5သိန်းယူသွားတာမလောက်တာနှစ်နှစ်ရှိရှင်းစီမှာရောက်တယ်ဆိုလာခမ်းတာဟုတ်ကဲ့အဲ့ဒါဒီနေ့တနေ့တော့ကသူတို့လည်းပြန်လုပ်ပေးရမယ်တဲ့ပြန်လို့ပြန်မယ်။ဘယ်ကြောင်လုပ်မယ်လဲတပြောင်းပြောင်းမယ်ရာဒီကိုပြောင်းရာဒီကိုပြောင်းဘယ်ကြောင်လုပ်မလဲ။ဒီတော့တနေ့တော့ဆိုလို့ရှိရင်တော့ဒီမှာလဲအလုပ်ကတစ်ဖက်ဖြစ်နေတယ်မ ਾਇ ။အဲ့တော့ဒီဖုံးလေးတွေပြင်ပြီးတော့မှဟုတ်ကဲ့ဟိုဟိုခေါ်ပါ။ဟုတ်ကဲ့ခေါ်ပါလိမ့်မယ်။အဲ့ဖုံးပြင်ဘယ်လောက်ကြာ။အ3လောက်ကြာပြီ။3လောက်။3လောက်ဆိုတော့ဝါဆိုဝါကောင်လောက်ကြာရင်လာကပြီ။ဘာတော့ဝါဆိုကပ်ပြီ။ไล่สุไล่สุเลยไล่ไปเกียวงาดิเวยองเกษะเมงอ่ะอาโกพี่รอท่าน่ะเนาะเมงอ่ะอาโกท่าน่ะโหเมงอ่ะอาโกพี่รอเมงไข่งาลุกตาเนาะอะด่าดิงาสิงาบ้ามาไม่ลุกตาเนาะงาบ่รู้บ่บ่รู้ลุกเลยบ่แม่นๆๆขะเมียแหละดีมาแล้วแม่ขะเมียจีนเนี่ยจัดแต่ถอดได้ยังไม่เกษะแหละตาแม่นๆๆไม่ได้แหละขะเมียจี้อบ่าวเลยอ่ะนี่งาอยู่ละเนาะไอ้ปะสันนี่งาบ้ามาไม่ป่าวแม่นะงาอโตน่ะตะละอธีมั้ยโซตะละไม่รู้เมงไม่รู้ไม่รู้ไม่อ่ะอือเล่นโตให้ชิมไปดิไล่ไปเลยอ่ะไล่ไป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 เวลาบีย้อนอ่ะเวลาบีย้อนอ่ะพอกงแมลาบีเปียคินนมะโรเวจาบาเปียจองจีจองจีบะไมจีบ่าวเป้โอเคป่ะเราเวย้อนสุดแล้วก็เสียมาปรมาอุตุเนี่ยရှင်းပြန်ตัวได้กูโมเด็งเนี่ยพั่วเนาะทุบเยอะเสียหลุมไม่ทีมาอูป่ะเนาะษัสยาอีอุโมเด็งเนี่ยเนาะนึกใสอาใสเลตรียุคคันတယောက်တည်းသူ့ကောင်းတယောက်ကောင်းမဟုတ်ဘဲနဲ့အဖွဲနဲ့တိုင်ဝိုင်းပြီးတော့เนาะအတွဲဖက်ညီညီနဲ့ရှင်ပြန်သွားတာတွေ့ရပါတယ်။ဟာသာဥဆုံးပိတ္တကြီးနှစ်ချိုက်သဘောကျလိမ့်မယ်လို့ယုံကြည်ပါတယ်ခင်ဗျ။ဟုတ်ပါရှင့်။ဟုတ်ကဲ့ပါဒီတစ်ပတ်ကျွန်တော်တို့ရဲ့ဟာသာဥဆုံးစီစဉ်ဟိုအဓိကကူညီပံ့ပိုးပေးတာကတော့ကျွန်တော်တို့ lift back အသေးအားစိတ်မှာပဲဖြစ်ပါတယ်။ကျမတို့ကအသေးကိုပြည့်စစ်စင်နိုင်တဲ့အကြောင်းအရာမျိုးစုံနဲ့နေ့စဉ်ကြုံတွေ့နေရပါတယ်။အစီများတော့စိုးစွေးပါတော့မှုတ်တက်နေတော့အစားအစာများစားသုံးခြင်းအရက်ဘီယာတောက်ခြင်းနဲ့အသေးရောင်အသက်ဝါဘီပိုးစီပိုးတို့ကအသေးကိုထိခိုက်ပျက်စီးစေပါရှင့်။ဟုတ်ကဲ့ပါအဲ့ဒါကြောင့်အဲ့ဒါတွေကိုကြိုတင်ကာကွယ်ဖို့လိုသလိုအသေးအစီဖုံးခြင်းအသေးချောက်ခြင်းအသေးကင်စာကာကွယ်ဖို့အတွက်အသေးကိုလည်းကြိုတင်အပြည့်ထားဖို့လိုပါတယ်ခင်ဗျာလစ်ပတ်အသေးအားစေရာအသေးအတွက်အထူးကောင်းမွန်တဲ့တဘာဝဆေးဘက်ဝင်အပင်ရှင်မျိုးနဲ့ပေါင်းဆက်ဖွဲ့စည်းထားတဲ့အသေးအားစေဖြစ်ပါရဲ့ရှင်
ဒါကြောင့်အသေးကိုထိခိုက်ပျက်စီးစေတိုင်းတဲ့အကြောင်းအရာတွေကိုနေ့စဉ်ကြုံတွေ့နေရပါမယ်။အသေးအတွက်မဆိုးရိမ်ပါနဲ့။လစ်ပတ်အသေးအားစီကျမတို့ဟာအသည်းကိုပျက်စီးစေနိုင်တဲ့အကြောင်းအရာများစွာနဲ့နေ့စဉ်ကြုံတွေ့နေကြရပါတယ်။အစီအများသောစိုးစေးပါသောမှုတက်နေသောအစားအစာများစားသုံးခြင်း၊အရက်ဘီယာတောက်ခြင်းနဲ့အသည်းရောင်ကဝါ၊ဘီပိုစီပိုတို့ဟာအသည်းကိုထိခိုက်ပျက်စီးစေနိုင်တဲ့အတွေ့ကြိုတင်ကာကွယ်ရှောင်ရှားထားကြဖို့လိုအပ်ပါတယ်။ Liver ဟာအသည်းအတွက်တင့်တော်တဲ့သဘာဝဆေးဘက်ဝင်အပင်ရှင်မျိုးနဲ့အောင်းဆက်ဖွဲ့စည်းထားတဲ့အသည်းအားစီဖြစ်ပါတယ်။အသည်းအတွက်ဆိုရင် Liver အသည်းအားစီ